မင်္ဂလာပါရှင်။တန်လွင်ထိုင်းရဲ့ဧပြီလ20ရက်နေ့ည7:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမယွန်းကြည်ပြပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့မြောက်ဒီတိုက်ပွဲမှာစစ်ကောင်စီလေကြောင်းနဲ့အဆက်မပြတ်ခုခံတိုက်ခိုက်နေတဲ့သတင်း။တရဲချောင်းမှာစစ်ကောင်စီတပ်သား3ဦးလက်နက်နဲ့အလင်းဝင်လာဆိုတဲ့သတင်းတွေနဲ့အတူကြိုင်မျောတိုက်ပွဲမှာနှစ်ဖက်ထိခိုက်သေးဆုံးမှုတွေရှိနေတဲ့သတင်း။မွန်ပြည်နယ်ကမြို့နယ်တချို့မှာရေရှားပါမှုနဲ့စတင်ကြုံတွေ့နေရဆိုတဲ့သတင်းတွေအပြင်နိုင်ငံတကာသတင်းတွေမှာတော့အီရန်ကိုဗြိတိန်နဲ့အမေရိကန်တို့ပိတ်ဆို့အရေးယူမှုပြုလုပ်ခဲ့တဲ့သတင်းအစ္စရေးကိုလက်တော့ပြန်မှမဟုတ်ဘူးလို့အီရန်ဆိုခဲ့တဲ့သတင်းအပြင်အာနာသိန်းကလာတပ်ဖြတ်ဖမ်းဆီးခံရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းတွေကိုတင်ဆက်ပေးပါမယ်ထိုင်းမြန်မာနယ်စပ်အမှတ်1ချစ်ကြီးရေတရာဝဲမှာဧပြီလ20ရက်နေ့တနေ့လုံးနေ့ပါနှစ်ဖက်တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်ကလေကြောင်းနဲ့အဆက်မပြတ်ခုခံတိုက်ခိုက်မှုတွေလုပ်နေရလို့စီရေးတရင်အရင်းမြစ်တွေရဲ့ပြောပြချက်ရသိရပါတယ်။မြောက်ဒီမြို့အခြေဆိုင်ခါလာယာ205တိုင်ရင်ကို KNLA ပူးပေါင်းအဖွဲ့ကပြီးခဲ့တဲ့ဧပြီလ17ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ပြီးနောက်ကြံရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်200ဝန်းကျင်ဟာနယ်စပ်အနီးအမှတ်1ချစ်ကြီးရေတရာမှာပြန်လည်ဆုတ်ခွာနေထိုင်ခဲ့ပြီးတပ်ကူစစ်ကြောင်းကိုစောင့်ဆိုင်းနေခဲ့တာဖြစ်ပါတယ်။အမှတ်နဲ့ချစ်ကြီးရဲ့တရားမှာခံစစ်ပြင်ဆင်ပြီးစစ်ကူကိုဆောင်ဆိုင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်နက်ချဖို့ KNLA ပူးပေါင်းအဖွဲ့ကအသိပေးပြောဆိုခဲ့ရာလိုက်နာမှုမရှိတဲ့အတွက်ဧပြီလ19ရက်နေ့ညပိုင်းကစပြီးစတင်တိုက်ခိုက်ခဲ့တာဖြစ်တယ်လို့စစ်ရေးသတင်းအရင်းမြစ်ကပြောပါရယ်။ဧပြီလ19ရက်နေ့ည6နာရီကျော်အချိန်ကစပြီးအမှတ်နဲ့တရားမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ကို KNLA ပူးပေါင်းအဖွဲ့က drone နဲ့ဘုံးကျဲတိုက်ခိုက်မှုတွေလှုံ့ဆော်ခဲ့ရာတရားဝင်အတွင်ဘုံးသီးကြရောက်ပောက်ကွဲတဲ့ရုပ်တံကိုလည်းထိုင်းနိုင်ငံဘက်ကမှတ်တမ်းတင်ထားတဲ့ရုပ်တံဖိုင်တွေအရတွေ့ရှိရပါတယ်။ဧပြီလ20ရက်နေ့မနက်စောပိုင်းကစပြီးအမှတ်နှစ်တရားကစစ်ကောင်စီတပ်ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ကဝင်ရောက်တိုက်ခိုက်ခဲ့ရာနှစ်ဖက်တိုက်ပွဲအပြင်းထန်ဖြစ်ပွားနေရလို့ဒေသခံတွေစီကနေသိရပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကလေကြောင်းပစ်ကူနဲ့အမှတ်နှစ်တရားဝန်းကျင်နေရာတစ်ဝိုက်ကိုမနက်ခင်းကနေမွန်းလွယ်ပိုင်းအထိအကြိမ်မောင်းများစွာအုံပြတိုက်ခိုက်နေပြီးဒေသနေပြည်သူအချို့ထိခိုက်မှုတွေရှိခဲ့ကနေရင်အချို့လည်းထိခိုက်ပျက်စီးမိလောင်မှုတွေရှိနေခဲ့တာပါ။တိုက်ပွဲအတွင်းအမှတ်နှစ်တရားဝန်ကျင်မှာနေထိုင်တဲ့ပြည်သူတွေဟာထိုင်းဘက်ခြမ်းကိုထွက်ပြေးတိမ်းရှောင်လာနေပြီးထိုင်းဘက်ကလည်းနယ်စပ်လုံခြုံရေးကိုအရင်နေ့ကထက်ပိုမိုတိုးမြင့်ချထားလျက်ရှိတယ်လို့သိရပါတယ်။မြောက်ဒီမျိုးကိုပြန်လည်ရရှိဖို့အတွက်စစ်ကောင်စီတပ်ဟာအောင်စေရအမည်နဲ့နိုင်ငံတော်အဆက်ဆက်စင်ရေးတရက်ဖြစ်တန်ချက်ခါစီရင်နဲ့အများပြပါဝင်တဲ့တပ်ကူစစ်ကြောင်းတွေကိုစေလွှတ်ပြီးအဲ့ဒီစစ်ကူစစ်ကြောင်းတွေဟာကြုံတိုးနဲ့ကော်ဂရိတ်တွေမှာသာရောက်ရှိနေတယ်လို့သိရပါတယ်။စစ်ကူလာရောက်တဲ့စစ်ကောင်စီစစ်ကြောင်းကို KNLA ပူးပေါင်းအဖွဲ့ကဖြတ်တောက်တိုက်ခိုက်မှုတွေလုပ်နေတဲ့အတွက်စစ်ကောင်စီဘက်ကထိနာခဲ့ပြီးဒေါနာတောင်ချေရင်မှသာရှိနေသေးတယ်လို့ KNU ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။တနင်္လာနေ့တိုင်းတရချောင်းမြို့နယ်ဝင်းဝကျေးရွာရဲစခန်းမှာတာဝန်ကျနေတဲ့စစ်ကောင်စီတပ်သား3ဦးဟာလက်နက်ခဲယမ်းနဲ့အတူအလင်းဝင်လာတယ်လို့ဗတိတလုံးပြောက်ကြားတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။သူတို့၃ဦးဟာပြီးခဲ့တဲ့ဧပြီလ14ရက်နေ့ကအလင်းဝင်ရောက်ခဲ့ကြတာဖြစ်ပြီးကြီးတောင်160ကျော်အင်နာဂါဘုံဒီ3လုံးနဲ့ကြီးပေါက်တစ်ခုပါဝင်လာတယ်လို့သိရပါတယ်။အလင်းဝင်လာတဲ့စစ်ကောင်စီတပ်သား3ဦးဟာတရချောင်းအခြေဆိုင်ခမရ405နဲ့ခမရ403တပ်ရင်းကတပ်သားတွေဖြစ်တဲ့ဇော်လွင်ဦး၊ဇော်ထက်နဲ့ထက်ကျော်တို့ဖြစ်ကြပါတယ်။လက်ရှိမှာတော့အလင်းဝင်လာတဲ့စစ်ကောင်စီတပ်သား3ဦးကိုဖက်ဒရယ်စစ်ကြောင်းထံပို့ဆောင်ပေးထားပြီးစာဝတ်နေရေးအဆင်ပြေအောင်စီစဉ်ပေးထားတယ်လို့ဆိုပါတယ်။အလင်းဝင်လာတဲ့စစ်ကောင်စီတပ်သားတွေဟာတော်လန်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးစစ်ကောင်စီကိုပြန်လည်တိုက်ခိုက်ဖို့တောင်းဆိုထားတယ်လို့ဗတိတလုံးပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူတဦးကတန်လွင်တိုင်းကိုပြောပါတယ်။ဗတိတလုံးပျောက်ကြားတပ်ဖွဲ့ထံအလင်းဝင်လာတဲ့စစ်ကောင်စီတပ်သား3ဦးနဲ့ရဲ2ဦးရှိတယ်လို့သူတို့အဖွဲ့ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။တနင်္လာနေ့တိုင်းမှာတော့အနာသိန်းကာလအတွင်းစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်250ထပ်မင်းအလင်းဝင်ရောက်လာတယ်လို့တော်လန်ရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ချက်အရသိရပါတယ်။ထမမီစစ်ကောင်စီအာဏာသိမ်းထားတဲ့1184ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့ဆင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်မှာအာဏာသိမ်းမှုဖြစ်ခဲ့တဲ့1168ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ4169ဦးထိရှိလာပြီးဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူ26534ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာသူ6192ဦးရှိလာပြီးဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ69ဦးရှိကဖမ်းဆီးခံထားရသူ100ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီစီစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။မွန်ပြည်နယ်ကြိုင်မျောမြို့နယ်တန်ကလောင်နဲ့တရနာအကျေးရွာနီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းတစ်ဖက်ထိခိုက်ဒေဆုံးမှုတွေရှိနေတယ်လို့တော်လန်ရဲ့အာစုပူပေါင်းတပ်ဖွဲ့ဝင်တွေပြောပြကြရသိရပါတယ်။
ပြီးခဲ့တဲ့ဧပြီ19ရက်နေ့ကတန်ကလောင်ကြီးရွာတဲ့စစ်ကြောင်းထူလာတဲ့စစ်ကောင်စီတပ်နဲ့မွန်ပြည်တပ်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးအဖွဲ့ NMSB AD ပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါအဲ့ဒီတိုက်ပွဲဟာမနက်6နာရီချိန်ကနေညနေ4နာရီချိန်ထိအချိန်17နာရီကြာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်က4ချောင်း3ပြူတိုက်ခိုက်တာ ဒရုန်းနဲ့ဘုံးချတိုက်ခိုက်တာပြင်လက်နက်ကြီးပစ်ခတ်မှုရစက်လုံးဆောင်ခဲ့ပါတယ်။တိုက်ပွဲတွင်ဒရုန်းနဲ့ဘုံးချတိုက်ခိုက်ခံရတာကြောင့်ထိခိုက်ဒဏ်ရာရရှိခဲ့တဲ့တော်လိုင်းတပ်ဖွဲ့ဝင် 5ဦးတခုထံပြောင်းရွှေ့ထားစဉ်ဒလန်သတင်းပေးမှုကြောင့်ဝမ်းရံပိတ်ဆို့ဖမ်းဆီးခံလိုက်ရတာပါ။ဖမ်းဆီးခံလိုက်ရတဲ့ဒဏ်ရာရတော်လိုင်းတပ်ဖွဲ့ဝင် 9ဦးကိုစစ်ကောင်စီတပ်ကပြစ်သက်သွားပြီးနောက်လက်နက်ကြီးပစ်ခတ်မှုတွေဇက်တိုက်လုပ်ဆောင်နေတယ်လို့သိရပါတယ်။တိုက်ပွဲကြောင့်ဒေသခံနေအိမ်၄လုံးထက်မနည်းထိခိုက်ပျက်စီးခဲ့တယ်လို့အရသာပြည်သူတို့ချို့ဘေးလွတ်ရနေရာတွေကိုထပ်
near Sunqua to be in Shawni Abbey, let she change the near Mabiani Babu. Elino Yadu Duja, Mombina drink a munet to ma, Abu Jampian Tanla Munetu, Yesha Pamu Pizanago, Satin John Twinny Abilo, Kuni Sanga Bene, Brahida Purine, Dida Kaniga, Tanin Time of Yovare, Dizango Chiligat in Sapi Tavare. ဒီနေ့အတွင်းကမြို့နယ်တွေဖြစ်တဲ့မော်လမြိုင်၊ချောင်းစုံ၊ပေါင်၊ကြိုင်မျောနဲ့ပြည်လင်းမြို့နယ်တွေရှိရက်ွက်နယ်ကြီးွာချုံမှာရေရင်းရေကန်တွေခန်းချောက်လာတဲ့အတွက်ရေရှားပန်းမှုအခက်အခဲတွေနဲ့စတင်ကြုံတွေ့လာရတာပါ။ရေရှားပန်းလာတဲ့အတွက်အချို့ရက်ွက်တီနဲ့ကြီးွာတွေမှာတောက်တုံးဖို့အတွက်တောက်ရည်တွေအပြင်သုံးရည်တွေပါရှားပါလာတာကြောင့်ဒေသခံပြည်သူတွေဟာဘရာဟီဒါအဖွဲ့တွေနဲ့ရ
ตาหมูเป็ดตนาโกจ้องตุยเนียปิอะยินโลเยลูรั้นโบอั่วแลสะต้องสีเซนองจีเมหมู่จ้องอะแค่แค่ขึ้นเนียได้ลูกเปล่าบาดิปะกูแลขึ้นยาတော့6ลูกอ่ะอะดิก็ชาบะหมู่เดียวยินแท้อ่ะเปียกูก็ไม่เส้นเนี่ยตันยายีชาเนี่ยนี่ผมเนี่ยตันชาเนี่ยตะเนี่ยมามาย่อดิเนี่ยตันชาเนี่ยบาจ้าแล้วตัวโหไปตายาโกงโลสีโกงโลส่วนตัวอ่ะซ้าไงเป่าเนี่ยนี่ก็โหโซจ้าบาโลทะเมโหเต็มเมยูยีสีเนี่ยตูโลยาได้ยีซ้อได้แต่แม้ แต่ไม่เอาเช่าบุ๋มีเนี่ยเช่าอะไรเงี้ยตัวยี่ห้อผิววาระลงเงี้ยวาระลงที่เด็กเป็นของมือเนาะอันนี้ก็ใช่ที่เอาก็งาตัดเต็นเอาดูเลยตัวยี่ห้อเป็นตัวเราตัวลุยอะไรแบบนี้อุ้มอะไรอ่ะกูต้องยืนตัดเต็นเอาดูยืนนักเข้าเราไปตัวเราตัดเข้าเราไปตัวลุยอะไรกูสีดีนู้นเลยเดี๋ยวเราเอ้ยเจตนาเรียกจะลงมาดีกว่ายืนเสียงอะไร ช่างส่งอยู่ในที่ตาแข็งตัวก็รอยีชาปามุเจตนาช่างตัดต้องยืนอยู่ที่การดูแลในที่ลูกเชนในป่าเรือด้วยช่างส่งอยู่บ่มาชีวิตว่าใจมีอะไรรู้เปล่าไหมฉันรู้ว่าช่างมาก็ยีก็ต้องยีไปอ่ะต้องยีอ่ะสาวมูยาดีกว่านะต้องยีอ่ะสาดบ่ฉันรู้ว่าต้องยีไม่เอาต้องยีเราฉันรู้ว่าฉันรู้ว่าเลยยัยตัวเนี่ยดูดอะไรนั่นแหละว่าชูชีวิตจะบูรอยาดบ่ปีกายีใครอยากทำเองเนี่ยวันนี้จะไปเชิญมาเอาเชิญที่ว่าได้ละ เรื่องนั้นผมมาช่วยช่างจูบช่างมาอยู่ได้ยังนะวันนี้มีโอกาสได้ดูการเลยมีเรื่องสิอยากไปชมมาต้องลาไปเราคดีกันเรื่องนี้มาจีไม่ชิดเอาไปเนี่ยยี่ชานี่รับเชิดลูกลูกเชนในป่าเรือด้วยยังไงจีการีเนี่ยวัยยุต้องส่วนนี้อะไรลูกเปล่าไหมที่น้องจะนี่ว่ากูจะต้องยืนยันไม่ชิดเอากูต้องลาไปเราเรียกชานี่ที่บ้านเราคนว่าอยู่ที่นี่ก็ยืนไม่ชิดเอากูที่บ้านดูว่าลูกไม่ชิดเอากูแต่ช่วยไม่ยอมชิด ท่าเพียงเชื่อกันในใจว่าด้วยชีลายังดูแลดูไม่ใช่เรื่องเรื่อยมาปกปิดการเยียวยาดูเรื่องสิ่งก็วัยยุต้องส่วนนี้อาบีวัยยุต้องส่วนนี้มาเลยแสดงสิ่งนั้นจะมีมือเรื่องยังอาจจะสิ่งนั้นปมมือเป็นสาวนี้อะไรลุติอาบารีบุเชนจีแทนมูเนอดูเชื่อเรื่องการวิเคราะห์ชาวปีเยี่ยชาปาลาเรื่องเปลี่ยนมือเรื่องมาเลยเลือกสิ่งมีปมมือเปียดเอาลาเรื่องด้วยเชื่อเรื่องมีอะไรจะมีบริมาบ้างเยี่ยชีบุคเคลาลาเปียบารี มุมจีเนม่าเยี่ยชาปามุเบตนาโกปีกันในนัทท้องเสชเน่ในท้องสกุลคุณเดือมาสู้สู้ว่าจงดุยเขียบีคุณเนมารอเดจอบยังเยี่ยชาปามุโกทำแมนจงดุยนิยาราเปียบารี
သတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။အမေရိကန်နဲ့ဗြိတိန်နိုင်ငံတို့ဟာအစ္စရေးကိုဒရုန်းနဲ့တိုက်ခိုက်ခဲ့တဲ့အီရန်နိုင်ငံကိုအရေးယူပိတ်ဆို့မှုတွေပြုလုပ်မှာဖြစ်တယ်လို့ဧပြီလ18ရက်နေ့ကကြေညာခဲ့ပါတယ်။ဒီသတင်းကိုကိုတီဟာကတင်ဆက်ပေးထားပါတယ်။ဆီးရီးယားနိုင်ငံအခြေစားရေးအီရန်ကောက်စစ်ဝင်ရုံးကိုတိုက်ခိုက်ခံရတဲ့အတွက်အစ္စရေးကိုဧပြီလ13ရက်နေ့ကပထမဆုံးအကြိမ်တိုက်ခိုက်ခဲ့တာပါ။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအီရန်ကိုအရေးယူပိတ်ဆို့မှုအသည့်အဖြစ်ပို့ကုန်ထိန်းချုပ်မှုတွေပြုလုပ်ပြီးတာဝန်ခံခန်းလိုက်ပြီးဖြစ်တယ်လို့ကြေညာခဲ့ပါတယ်။အီရန်ရဲ့အစ္စရေးကိုတိုက်ခိုက်မှုအတွင်းဒရုန်းနဲ့ဒုံးကျည်300ကျော်အသုံးပြုခဲ့ပေမဲ့အများစုကိုအစ္စရေးအမေရိကန်နဲ့ဗြိတိန်တို့အပါအဝင်မဟာမိတ်တွေကကြားဖြတ်ပစ်ချနိုင်ခဲ့တဲ့အတွက်ထိခိုက်မှုအနည်းငယ်သာရှိခဲ့တယ်လို့သိရပါတယ်။အစ္စရေးအရာရှိတွေကအီရန်ကိုပဲအချိန်မှာလက်စားပြန်ချိမယ်ဆိုတာကိုမပြောထားပေမဲ့အစ္စရေးစစ်ဦးစီးချုပ်ကတော့တုံ့ပြန်သွားမှာဖြစ်တယ်လို့ကြွေးကြော်ထားပါတယ်။အမေရိကန်ကအီရန်ရဲ့မောင်းသူမဲ့လေယာဉ်စီမံကိန်းနဲ့ပတ်သက်တဲ့လူ၁၆ဦးနဲ့ကုမ္ပဏီနှစ်ခုကိုအရေးယူပိတ်ဆို့လိုက်တယ်လို့ဆိုထားပြီးဒီအရေးယူပိတ်ဆို့မှုက G7 နိုင်ငံခြားရေးဝန်ကြီးတွေအီတလီမှာဆွေးနွေးနေချိန်ထွက်ပေါ်လာတာပါ။ဒါအပြင်ဗြိတိန်အစိုးရကလည်းအီရန်ရဲ့လုပ်ရက်တွေနဲ့ပတ်သက်ပြီးလူ9ဦးနဲ့ကုမ္ပဏီ6ခုကိုအရေးယူပိတ်ဆို့လိုက်တယ်လို့ကြေညာခဲ့ပါတယ်။အီရန်ရဲ့အစ္စရေးကိုတိုက်ခိုက်မှုဟာမစင်မချင်းလုပ်ရဖြစ်ပြီးပြည်ပခါကိုမြင့်တက်စေတဲ့လုပ်ရဖြစ်တယ်လို့ဗြိတိန်ဝန်ကြီးချုပ်ကပြောခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလ၁ရက်နေ့ကအီရန်ကောင်စစ်ဝင်ရုံတိုက်ခိုက်ခံရမှုအတွင်းဗိုလ်ချုပ်2ဦးအပါအဝင်အီရန်တပ်ဖွဲ့ဝင်9ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အစ္စရေးတိုက်ခိုက်တာလို့သတင်းရင်းမြစ်တွေကပြောခဲ့တဲ့ဖြစ်ရကြောင်းအီရန်နိုင်ငံရဲ့မြို့တစ်မြို့မှာပေါက်ကွဲမှုဖြစ်ပွားခဲ့ပေမဲ့အဲ့ဒီတိုက်ခိုက်မှုကိုလက်စားစေဖို့အစီအစဉ်မရှိဘူးလို့အီရန်အစိုးရကပြောပါတယ်။ဒီအကြောင်းကိုထပ်ထပ်ကပြောပြပေးထားပါတယ်။အစ္စရေးမျိုးကိုတိုက်ခိုက်ခဲ့တဲ့ drone တွေဟာ drone သေးစားတွေပဲဖြစ်ပြီးတိုက်ခိုက်ပျက်စီးမှုမရှိဘူးလို့အီရန်နိုင်ငံရဲ့ဝန်ကြီးကဆိုထားတာပါ။အီရန်ရဲ့အေးဆေးစွာတုံ့ပြန်မှုကြောင့်အင်အားသုံးစုပွဲဖြစ်မလာစေရင်တန်တမန်တွေရဲ့ကျိုးပွက်မှုအောင်မြင်ခဲ့တယ်လို့ဆိုနေကြပါတယ်။အစ္စရေးတုံ့ပြန်သွားတဲ့လက်နက်တွေဟာမိမိတို့ကလေးတွေဆော့ကစားနေတဲ့ကစားစရာတတလောက်ပဲရှိတယ်လို့အီရန်နိုင်ငံရဲ့ဝန်ကြီးဟူစိန်အမီရ်ဒူလာဟီရန်ကပြောခဲ့ပြီးဒေတာရင်းမီဒီယာတွေမှာလည်းလေကြောင်းရဲ့ကောင်းကင်ရေးစနစ်တွေကရှင်းလင်းနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒေတာရင်းစစ်ပွဲဖြစ်လာစေမဲ့တင်းမာမှုအရှိန်မြင့်လာမဲ့အခြေအနေကိုရှောင်ရှားလို့ကတော့လက်စားချင်မဲ့ကိစ္စကိုလုံးဆောင်မှာမဟုတ်ဘူးလို့နိုင်ငံရေးဝန်ကြီးကဆိုပါတယ်အဲ့ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးအစ္စရေးကအမေရိကန်ကိုပြောဆိုထားတာမရှိဘူးလို့လည်းအမေရိကန်အစိုးရကဆိုတာပါသမ္မတဘိုင်ဒန်ကတော့အစ္စရေးရဲ့လုံခြုံရေးတဲ့ကိစ္စပြထားပေမဲ့တိုက်ခိုက်မှုတွေမပေါက်မမဟုတ်ဘူးလို့အတည်ပြုထားပါတယ်လက်ရှိမှာတော့အီရန်ထောက်ခံထားတဲ့အဖွဲ့တွေကပါလက်စတိုင်းသားတွေကိုထောက်ခံတယ်လို့ဆိုထားပြီးလေဗနွန်၊ယီမင်နဲ့အီရတ်ကနေအစ္စရေးကိုတိုက်ခိုက်မှုတွေလှုံ့ဆော်နေတဲ့အတွက်ဂါဇာအရေးကနေဒေသဆိုင်ရာစစ်ပွဲအထိဖြစ်လာနိုင်တယ်လို့လည်းသုံးသပ်မှုတွေရှိနေပါတယ်မနက်ဖြန်ဧပြီလ21ရက်နေ့အတွက်မိုးလေဝသသတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်နောက်မြောက်ဘက်မှလေများတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်နောက်တောင်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကုပြောင်းကာလမုတ်တုံအခြေအနေမှာတပြီလုံးမှာတော့နေ့အပူချိန်တွေအနည်းငယ်ပြောင်းလဲကြဆင်းလာနိုင်ပါတယ်။မန္တလေးတိုင်းမကွေးတိုင်းနေပြည်တော်စကိုင်းတိုင်းအောက်ပိုင်းနဲ့ကရင်ပြည်နယ်တို့မှာနေ့စဉ်အမြင့်ဆုံးအပူချိန်မှာ34 35 36စင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေမှာဘင်္ဂလားပင်လယ်ော်တောင်ပိုင်းနဲ့မြောက်ပိုင်းတို့မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်ော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာတော့တာယာနိုင်ပါတယ်။မိုးအခြေအနေမှာသနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ပဲခူးတိုင်း၊ရခိုင်ပြည်နယ်၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာ200ကျော်ကြာမိုးထချုံရွာနိုင်ပြီးကြံဒေသတွေမှာတော့တိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။ပင်လယ်ပြင်အခြေအနေမှာအနောက်ဘက်မှလေဟာတနင်္သာရီစင်မှာ15မိုင်ခန့်တိုက်ခတ်နိုင်ပြီးတိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မော်တမာကွင်းနဲ့တနင်္သာရီကံယူရန်ဘက်မှာတော့အနောက်နောက်တောင်ဘက်မှလေဟာတနင်္သာရီ7မှ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာဝန်ကြီးဌာနကနေရယူဖော်ပြတာဖြစ်ပါတယ်။တန်လွင်ထိုင်းရဲ့ည8နာရီအထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ယူခန်းစားခဲ့ရတာပါ။တန်လွင်ထိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website နဲ့တန်လွင်ထိုင်း Application တွေမှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။